မင်္ဂလာပါ Voice of Burma Channel ကနေကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ကြောက်ပရောင်မှာ PDN ကို Wi-Fi ဆဲအချင်းချင်းပြန်လဲပြင်ပြီးရွေးတိတ်ဆုံးသူအမှတ်6ရွှေအမြောက်တက်မှာဒုရခံမှုအောင်မျိုးသူအတူပါမှာတက်ရလို့မတဲပဲအယက်သားနာရေးပုံစံနဲ့ခိုးကြံခိုးဝဲမသားချရ KNU နဲ့ NLD တွေ့ဆုံမှု Federal ပြည်စုတည်ဆောက်ရေးနဲ့စစ်အာဏာရှင်ဖျောက်ချရေးအဓိကဆိုင်တွေနှစ်ဖက်ပုံမှန်တွေ့ဆုံမှုပြင်အရေးပေါ်တွေ့ဆုံရေးလမ်းကြောင်းမှာဖွင့်လဲရော့ဒေတာမှာမြေပြင်ထိစုံနိုင်မှုနဲ့လာတဲ့စက်ကောင်စီတက်လီဆောင်ထိုးစစ်ပို့လုံလာ၍ပြည်သူနှင့်တော်လိုင်းအဖွဲ့များပို့တရိတားရန်ဝါယာပီးတရိပိကုလထူကိုစလဲမြန်မာနိုင်ငံလာရောက်ဖို့စေအုစုကောင်းဆောင်ဖိတ်ကြားပြည်စစ်ရထားပြီးဆွေးနွေးရေးဂျိုးပန်းဆောင်ရွက်အာနာသိစက်ကောင်ဆောင်ထမန်တိုက်တော်တိုက်ပွဲတွင်စက်ကောင်စီကိုကိုရိုင်းထုတ်လန့်နေခြင်းနဲ့ပြန်လည်တိုက်ခတ်ခဲ့တယ်လို့ 27RF ပြောလမ်းစီရင်ဝန်ထမ်းတွေယူနီဖောင်းအပြည့်စုံနဲ့ရုံပြန်တက်ဖို့စက်ကောင်စီညွှန်ကြားအစားရှိတဲ့သတင်းစာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကြာဝရောင်းမှာ PDF နဲ့ Google Wi-Fi ဆင်အချင်းချင်းပြန်လဲပြင်ပြီးရွေးတိတ်ဆုံးသူအမှတ်6ရွှေအမြောက်တက်မှာဒုရခံမှုအောင်မြို့သူအတူပါမှာတက်ရလို့မတဲပဲအရက်သားနိုင်ပုံစံနဲ့ခိုးကြံခိုးဝဲမသားချရတဲ့သတင်းတင်ဆက်ပေးပါမယ်။မန္တလေးတိုင်းကြာဝရောင်းမြို့နယ်မှာမေလ26ရက်နေ့မှာ PDF ပြစာရေးပေါ်နှုတ်ကိုစစ်တပ်က Wi-Fi ဆင်အချင်းချင်းပြန်လဲပြင်ခံပြီးရွေးအမှတ်6ရွှေတက်ကဒုရခံမှုအောင်မြို့သူသိတိတည်ဆုံးပြီးနောက်အတူပါကိုတရားရုံးမထဲပဲအယက်သားနာရေးပုံစံနဲ့ခိုးကြံခိုးဝဲမသားချအောင်တည်ရပါတယ်ဒုရခံမှုအောင်မျိုးသူရဲ့အတူပါကိုမေလ29ရက်နေ့ညနေ3နာရီမှာပြုလုပ်ခဲ့ကြောင်းကြံဝရောင်းမြို့နယ်မှာသူဝိရိရှင်နာရေးကူညီမှုအသင်းကမသားချလိုက်ပါပို့ဆောင်ပေးခဲ့ပြီးဒုရခံမှုရာထူးနဲ့တန်ပြီမှာမြေတိအချောင်းချောင်းမထဲသွင်းသည်ကိုမသိရှိရကြောင်းပြောပါတယ်ကြံဝရောင်းမြို့နယ်ကျမတောင်ဆဲနေတောင်နီတောင်နာမှာမေလ26ရက်နေ့ပြက်ကတ်မှုဖြစ်ပွားပြီးအမတ်သားရွှေအမြောင်တက်ကဒုရခံမှုအောင်မျိုးသူစီတီမန်တီဆောင်ကစစ်သား6ဦးတည်းမနေတန်ရာရစီကြောင့်ပြကြပီးရဲ့ရဲဘော်နှစ်ဦးစီနေလာတဲ့ဆိုင်ကေကိုစစ်ကား3စီနဲ့အရှိန်အောင်ပိတ်ဝေးပြက်ခတ်ဖမ်းကြကြောင်းပြက်ခတ်မှုဖြစ်စဉ်မှာအချင်းချင်းပြန်လဲထိမှန်တာဖြစ်ပြီးအယက်သားနှစ်ဦးလည်းတန်ရာရကြောင်းသိရပါတယ်စစ်ကောင်စီတပ်ရဲ့ပြက်ခတ်မှုကြောင့်ပြည်내ပြစားတပ်သားတအုပ်လည်းစီတီမန်မင်းအနေငယ်တန်ရာရရှိကြောင်းတို့ရရင်ဖမ်းဆီးခဲ့ရခြင်းမရှိဘဲလွတ်မြောက်ခင်ကြောင်းသိရပါတယ်အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ KNU နဲ့ NLD တွေ့ဆုံမှု Federal ပြည်အောင်စုတည်ဆောက်ရေးနဲ့စစ်အာဏာရှင်ဖျောက်ချရေးအဓိကဆိုင်နဲ့နှစ်ဖက်ပုံမှန်တွေ့ဆုံမှုဖြင့်အရေးပေါ်တွေ့ဆုံရေးလမ်းကြောင်းမှာဖွင့်လှစ်တဲ့သတင်းတင်ဆက်ပေးပါမယ်။ KNU နဲ့ NLD တို့မေလ29ရက်နေ့မှာတွေ့ဆုံကြပြီး Federal ပြည်အောင်စုတည်ဆောက်ရေးနဲ့စစ်အာဏာရှင်ဖျောက်ချရေးအဓိကဆိုင်နဲ့ကြောင်းသိရပါတယ်။စစ်အာဏာရှင်ဖျောက်ချရေးနဲ့ Federal Democracy ပြည်အောင်စုတည်ဆောက်ရေးတွေမှာကရင်မျိုးသားစီယုံ KNU နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD တို့လက်တွဲဆောင်ရွက်မှုများမြေနိုင်သမျှမြေရန်အထူးအရေးကြီးကြောင်း KNU အမြင့်နဲ့ဗဟိုကော်မတီဝင်ဘရူဆော့တိုနီကပြောပါရင်ကရင်မျိုးသားစီယုံ KNU နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဗဟိုအလုပ်ကော်မတီဝင်တွေရောရမန်နေမီလာ29ရက်နေ့မှာအွန်လိုင်းကတစင်တိတ်ဆုံဆွေးနွေးခဲ့ကြပါတယ်တွေ့ဆုံပွဲမှာ KNU ဒုတိယကထဘရူဆော့ကွယ်ထူဝင်အထွေထွေအထွေမှုချုပ်ဘရူဆော့တာတို့မှအမြဲတမ်းဗဟိုကော်မတီဝင်ဘရူဆော့တော်နီဘရူဆော့တနာထူဆောင်ဘရူဆော့အင်ဂလူစိန်နဲ့ NNDCWC ကဦးအောင်ချင်းညောဗဟိုအလုပ်ကော်မတီဝင်များဖြစ်တဲ့ဒေါက်တာခင်ဆောင်ဦးထွန်းမြင့်ဦးကျော်တွေဦးမျိုးနိုင်တို့တရားကြောင်းသိရပါတယ်တွေ့ဆုံဆွေးနွေးမှုတွေကိုလိုအပ်ရင်လိုအပ်သလိုအရေးပေါ်ပြုလုပ်နိုင်ရင်နှစ်ဖက်ညီညွတ်မှုများလာမှာဖြစ်ကြောင်းဘရူဆော့တော်နီကပြောပါတယ်အခုတွေ့ဆုံမှုကမေအောင်လိုင်းဦးဆောင်နဲ့အကြမ်းမဆက်တက်ကောင်မတရားအာဏာသိမ်းပြီးနောက်ပိုင်း KNU ရဲ့ NND ကြောင်းတတိယအကြိမ်တွေ့ဆုံမှုဖြစ်ကြောင်းသိရပါတယ်အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရော့ဒေတာမှာပြည်ပြင်ထိန်းချုပ်မှုနေလာတဲ့စက်ကောင်စီတပ်လေးဆောင်ထုတ်စစ်ပို့လုံလာ၍ပြည်သူ့နှစ်တော်လိုင်းဖွဲ့များပို့တရီထားရန်ဝိုင်းရံပီးတရီပေးတဲ့သတင်းတင်ဆက်ပေးပါမယ်။အကြမ်းမစက်ကောင်စီတပ်ပွဲရောရော့ဒေတာမှာပြည်ပြင်ထိန်းချုပ်မှုအလွန်နှေးပါလာတာကြောင့်လေးဆောင်ထုတ်စစ်စစ်မှုတွေပို့မှုပြုလုံလာ၍ပြည်သူများတော်လိုင်းအဖွဲ့အစည်းများအနေနဲ့စစ်ရေးတည်လေးဆောင်ရဲ့တရီများပို့မှုတရီပြုရန်ရော့ဒေတာပြည်သူ့ကာကွယ်တပ်ပေါင်းစုဝိုင်းရံပီးကတရီပေးပါတယ်။မေလ26ရက်ကအကြမ်းမဆက်ကောင်စီတပ်ကတပ်ခိုက်ရေးရဟယင်ငါးစီးနဲ့မြစ်သားစိတ်တလျှောက်ရှိရွာများနဲ့ပီရက်တပ်စခန်းများကိုအပြင်းထန်ထိုးစစ်ဆင်တပ်ခတ်ခဲ့၍ပီရက်တပ်သားနှင့်ရွာသားများခုနှစ်ဦးကြာဆုံးခဲ့ရတဲ့ပေါ်ဝန်내ကြောင့်ကြီးညာရမှာအထက်ပါတိုင်းတရီပေးခဲ့ပါတယ်ကြာဆုံးရွာသားများနဲ့ပီရက်များရဲ့အရေးအတွက်ကိုစီစဉ်နေစေဖြစ်တယ်လို့လည်းဖော်ပြပါရယ်အဆောပါဖြစ်စဲမှာလက်နက်ခရမ်းပစ္စည်းများဆုံးရှုံးခဲ့ရကြောင်းတော်လိုင်းအတွက်အသက်ကိုဆုံးလွတ်ခဲ့တဲ့ရဲဘော်များအလုံးကိုဝိုင်းအောင်ပီရက်တပ်ဖွဲ့ဝင်များအလုံးကအလေးပြုဆောင်ထုတ်ပြန်ပါတယ်။ဝိုင်းရပီးအနေနဲ့လည်း၎င်းဖြစ်စဉ်အတွက်မိဖက်ဖွဲ့များနေပေါင်းပြီးစစ်ကောင်စီတပ်ကိုပြင်းထန်စွာလက်ထုတ်ပြင်သွားမယ်လို့လည်းကြေညာခဲ့ပါတယ်။
小题大对称老师 PDF， 早读 PDF， 天天 PDF， 小题大 PDF， 看我 PDF 的，少 PDF 都不完美，万样 PDF 都是会啊！是讲是这个父母提要刷照来打开那些上元的书包里。အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်လေးနဲ့ကုလားတူကိုဇလဲမြန်မာနိုင်ငံလာရောက်ဖို့စစ်အုပ်စုကောင်းဆောင်ဖိတ်ကြားတဲ့သတင်းတင်ဆက်ပေးပါမယ်။နိုင်ငံတကာသံတမန်ဆက်ဆံရေးမှာပြစ်ပေခံရမှုတွေတွေ့ကြုံနေရတဲ့စကောင်းစီအားကုလားသမဂ္ဂထွေထွေတွင်မှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအတူကိုဇလဲမစ္စနိုလီဟိဆာမြန်မာနိုင်ငံကိုလာရောက်ဖို့လမ်းဖွင့်ပေးလိုက်တယ်လို့သိရပါဗျ။မကြာခင်ကလာမှလာရောက်ဖို့အတွက်စကောင်းစီကောင်းဆောင်ကကုလားတူကိုဇလဲကိုဖိတ်ကြားလိုက်တာပါ။နော်လင်းဟိဆာဟာမြန်မာနိုင်ငံကိုမသွားမီအာဆီယံဥက္ကဋ္ဌဖြစ်သူကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်နဲ့ပြီးခဲ့တဲ့ရက်ပိုင်းကဆွစ်ဇာလန်နိုင်ငံမှာကျင်းပခဲ့တဲ့ကမ္ဘာ့စီးပွားရေးညီလာခံမှာတွေ့ဆုံခဲ့ကြတယ်လို့ဖိနန်ပေပို့စ်ကဖော်ပြပါဗျာ။မင်းအောင်လှိုင်ရဲ့ဖိတ်ကြားချက်အရသိမ့်မကြခင်မှာမြန်မာကိုသွားရောက်ဖို့အတွက်ပြင်ဆင်နေတာကြောင့်မြန်မာရေးနဲ့ပတ်သက်ပြီးဟွန်ဆန်ရဲ့အမြင်သဘောထားသိရအောင်ခရီးစဉ်မတိုင်ခင်တွေ့ဆုံရတာဖြစ်တယ်လို့နော်လင်းဟိဆာကပြောခဲ့ကြောင်းဟွန်ဆန်ရဲ့ကိုယ်စားလှယ်ဖွဲ့မှပါဝင်တဲ့ကမ္ဘောဒီးယားကိုယ်စားလှယ်တပ်ဦးရဲ့ပြောဆိုချက်ကိုကိုးကားပြီးဖိနန်ပေပို့စ်ကဖော်ပြပါဗျာ။တွေ့ဆုံမှုမှာဟွန်ဆန်ကမြမရေးကိုကူညီဖို့အတွက်ပထမဆုံးလှုံ့ဆော်ရမယ့်ချက်ဟာအပြစ်အခက်ရစေရေးကနေအကြံဖတ်မှုတွေရစေဖို့ဖြစ်ပြီးဒုတိယအနေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုလိုအပ်နေသူတွေထံထောက်ပံ့ပေးဖို့ဖြစ်တယ်လို့နော်လင်းဟိဆာကပြောပြပါရတယ်။နောက်ဆုံးချက်အနေနဲ့တပ်ဆိုင်တဲ့စုဖွဲ့တွေအလုံးပါဝင်တဲ့တွေ့ဆုံဆွေးနွေးမှုဖြစ်ပေါ်စေဖို့ဖြစ်တယ်လို့မြမရေးအတွက်အချက်သုံးချက်ကိုဟွန်ဆန်ကကုလတူကုစလဲကိုပြောပါရတယ်။နော်လင်းဟိဆာရဲ့ခရီးစဉ်အကောင့်ထဲပေါ်ပြရင်တဟာစစ်တပ်အာဏာသိမ်းပြီးနောက်ကုလသမဂ္ဂဒုက္ကဆလဲတုံမြန်မာနိုင်ငံကိုပထမဆုံးလာရောက်တဲ့ခရီးစဉ်လည်းဖြစ်ပါတယ်။မစ္စနိုလီဟိဆာကိုပြီးခဲ့တဲ့နှစ်ကုန်ပိုင်းကကုလသမဂ္ဂထွေထွေအထွေထွေမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဖြစ်ခံထားတာပေါ့။ဒါပေမဲ့နိုလီဟိဆာမြန်မာနိုင်ငံကိုလာရောက်ဖို့ကိုလာနေချေပြီးစစ်အုပ်ကခွင့်မပြုခဲ့ပါဘူး။ဒါပြင်ပြီးခဲ့တဲ့မေလတည်းဖနန်မေမှာကျင်းပတဲ့မြန်မာနိုင်ငံကိုလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးအာဆီယံအစည်းအဝေးမှာလည်းနိုလီဟိဆာတက်ရောက်မှာကိုစစ်အုပ်စုကပိတ်ပင်နာရီလုပ်ခဲ့ပါတယ်အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့မျက်စိရထားပြီးစေနာရီဂျူပန်ဆာရဲအာနာသိစက်ကောင်ဆောင်ထမန်တိုက်တွန်းတဲ့သတင်းတင်ဆက်ပေးပါမယ်နိုင်ငံတကာမှာမျက်စိရထားတွေကိုတအားအသုံးပြုပြီးဆွေးနွေးတာဖြစ်လို့မြန်မာနိုင်ငံမှာလည်းမျက်စိရထားတွေပြီးစေနာရီဂျူပန်ဆာရဲကြောင့်အာနာသိစက်ကောင်ဆောင်ပူဇော်မှုကြီးမေအောင်လိုင်းကထမန်တိုက်တွန်းပြောကြားလိုက်ပါတယ်မေလ29ရက်နေ့ကရန်ကုန်အင်းစိန်မြို့နယ်ရှိမြမမီရထားစက်ကောင်ဆယ်ယုံအင်းစိန်ကိုသွားရောက်ကြည့်ရှုစစ်ဆေးရမှာစက်ကောင်ဆောင်ကပြောကြားခဲ့တယ်လို့စက်ကောင်စီပြန်ဆိုင်ရေးကသတင်းထုတ်ပြန်ပါတယ်လျှက်စစ်ရထားတွေပြည်ဆိုင်နိုင်လိုအပ်တဲ့လျှက်စစ်တအားသုံးစက်ကောင်တွေထုတ်လုပ်နိုင်ရင်နိုင်ငံတကာနည်းပညာတွေကိုလေ့လာပြီးပြည်ရင်းမှာထုတ်လုပ်နိုင်တဲ့ပစ္စည်းတွေနဲ့ပြည်ပကဝယ်ယူရမယ့်ပစ္စည်းတွေကိုပါပေါင်းစပ်ပြီးပထမခြေလှမ်းအနေနဲ့ဒီဇယ်လျှက်စစ်သုံး DMU စက်ကောင်တွေတည်ဆောင်ထုတ်လုပ်နိုင်ရင်ကျိုးပန်းဆောင်ရွက်လိုအပ်ကြောင်းဒီဇယ်လျှက်စစ်ရထားစက်ကောင်တွေက30လျှက်စစ်ရထား EMU အထိပြည်ဆိုင်နိုင်ရင်ကျိုးတင်ပြည်စင်ဆောင်ရွက်ကြဖို့ကိုလည်းတိုက်တွန်းပါတယ်လက်ရှိရန်ကုန်မြို့ပတ်ရထားလမ်းမှာဒီဇယ်လျှက်စစ်သုံးရထားများအသုံးပြုပြီးမြို့ပရထားများပြည်ဆိုင်နေတာဖြစ်ပြီးတနင်္ဂနွေလုံးရှိအထူးကကြတဲ့နေရာတွေကိုမျက်စိရထားအသုံးပြုပြည်ဆိုင်နိုင်ရေးအစစ်စစ်ဂျိုပန်ဆောင်ရွက်သွားဖို့လိုရလို့လဲဆိုပါရင်အာနာသိစက်ကောင်ဆောင်ဟာမြန်မာနိုင်ငံအနှံသွားရောက်တဲ့ခရီးစဉ်တွေတွေ့ဆုံပွဲတွေမှာလည်းမျက်စိရထားတွေမြောက်ရထားတွေပြည်ဆိုင်ဖို့ကိစ္စအခုလိုပဲမကြာခဏပြောဆိုလေးရှိတာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံတဝန်ရန်ကုန်နဲ့မန္တလေးမြို့ကြီးတွေပါဝင်ပြည်내နဲ့တိုင်းဒေသကြီးမှာအာနာသိစက်ကောင်စီကပြည်သူတွေအတွက်လျှက်စစ်မီးလုံလောက်မပေးနိုင်ပဲလျှက်စစ်မီးပြတ်တောက်မှုတွေနဲ့မကြာခဏရင်ဆိုင်ကြုံတွေ့နေရတာဖြစ်ပါတယ်အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့တိုက်ပွဲတွင်စက်ကောင်စီကိုကိုရိုင်းထုတ်လန့်နေခြင်းနဲ့ပြန်လည်တိုက်ခတ်ခဲ့တယ်လို့27 RR ပြောကြားတဲ့သတင်းတင်ဆက်ပေးပါမယ်။မကွေးတိုင်းဒေသကြီးမြိုင်မြို့နယ်ဝက်သုံးဝံရွာနယ်တောင်ဝတီရွာတိုက်ပွဲတွင်စက်ကောင်စီတပ်ဖွဲ့ဝင်တွေကိုအဗန်ကြိုင်းလို့အမည်ပေးထားတဲ့လက်နက်ကြီးနဲ့ပြန်လည်ပစ်ခတ်တိုက်ခတ်နိုင်ခဲ့တယ်လို့27 Revolution Force ကသိရပါဗျ။ဝက်သုံးဝံရွာနယ်တောင်ဝတီရွာကိုမေလ24ရက်နေ့ကစက်ကောင်စီတပ်ဖွဲ့ဝင်တွေကလက်နက်ကြီးနဲ့ထိုးစစ်ဆင်တိုက်ခတ်ခဲ့လို့တနင်္သာရ Revolution Force ကလည်းအမန်ဆိုင်နဲ့ပြည်လည်ပြည်ခတ်တိုက်ခိုက်ခဲ့တာပါ။မေလ25ရက်နေ့မနက်ပိုင်းကမြောင်မြုံနယ်လှေတင်ဦးရွာနယ်ကရုကုံရွာသားကိုရောက်ရှိလာတဲ့စစ်ကောင်စီတပ်ဖွဲ့အင်အားတရာကို PDF တွေက drone နဲ့အင်အားကားပုံသီးနှလုံးကျဲပြီးတိုက်ခတ်ခဲ့ပါရယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့နန်းစီရဲဝန်ထမ်းတွေကို uniform ပြည်စုံနဲ့ရုံပြန့်တက်ဖို့စစ်ကောင်စီညွှန်ကြားတဲ့သတင်းတင်ဆက်ပေးပါမယ်။ရုံးတက်နေတဲ့နန်းစီရဲဝန်ထမ်းတွေအနေနဲ့လာမယ့်ဆုံးလတရနေ့ကစပြီး uniform ပြည်စုံနဲ့ရုံပြန့်တက်ကြဖို့အနာသိစစ်ကောင်စီကညွှန်ကြားလိုက်ပါရယ်။စကောင်စီကလောက်ခံဌာနဆိုင်ရာဝန်ထမ်းတွေ uniform ပြည့်စုံတဲ့ရုံပြန့်တက်ချဖို့အတွက်မေလဒုတိယပတ်မှာသက်ဆိုင်ရာဦးစီးဌာနတွေကတစင်ညွှန်ကြားလာတာဖြစ်ပါတယ်။စကောင်စီက uniform ပြည့်စုံတဲ့ရုံပြန့်တက်ဖို့ညွှန်ကြားလာတဲ့အတွက်ကြောင့်ဝေဖန်တာတွေရှိနေပြီးအများစုက uniform ဝတ်ပြီးရုံပြန့်တက်ပေးရမယ့်ကိစ္စရဲ့ပေါ်လက်မခံချင်ကြဘူးလို့နန်းစီရဲဝန်ထမ်းတဦးကပြောပါတယ်။ဒါပြင် uniform ဝတ်ပြီးရုံပြန့်တက်ပေးရမယ့်ပေါ်စကောင်စီကလုံခြုံရေးမပေးနိုင်တဲ့အတွက်ကြောင့်အသက်အန္တရာယ်တွေဆွေးနွေးမှုတွေရှိနေတယ်လို့ဆိုပါတယ်။
လက်ရှိမှာတော့စစ်ကောင်စီကဝန်ထမ်းတွေအနေနဲ့မြေပြင်ကွေစင်နာနဲ့လူကြီးလမ်းကြောင်းတွေမှာလည်းယူနီဖောင်းမဖြစ်မနေဝတ်ဆင်ကြဖို့ညွှန်ကြားထားတာပါ။အာဏာသိမ်းစစ်တပ်ဟာအာဏာသိမ်းတဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကလေးကစစ်ကောင်စီဌာနဆိုင်ရာဝန်ထမ်းတွေ social punishment လို့ခေါ်တဲ့လူမှုရေးပြစ်ဒဏ်မခံရအောင်အစဉ်ပြေတဲ့ဝတ်ဆုံဝတ်ဆင်ပြီးရုံးတပ်ဖို့ညွှန်ကြားထားတာဖြစ်ပါတယ်။ဒီကနေ့သတင်းတင်ဆက်ပေးမှုကိုဒီမှာပဲရှင်းလိုက်ပါရရှင်။နောက်ထပ်လည်းကျွန်တော်တို့ channel ကနေသတင်းကြောင်းတွေကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင့်။ကျေးဇူးအားပေးခဲ့တဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတူရတည်ရှိပါရရှင်။